ဆိုတော့ဒီနေ့မှာဒီရေပြဿနာလေးတွေကာကွယ်မိအောင်ခရီးမှာတစ်ခုခုဖြစ်သွားခဲ့ရင်သုံးစရာ product လေးတွေရှိနေအောင်တော့ကြိုတင်ပြင်ဆင်ပြီးတော့ဒါ skin care mini set လေးပြောပြပေးမှာဖြစ်ပါတယ်။ကဲအခုခရီးသွားပြီ။ဘာပဲဖြစ်တော့အနည်းဆုံးကဓာတ်ပုံရိုက်ကြမှာပဲ။နည်းနည်းများနေရဲ့ exposure များပြီးတော့နေနဲ့ထိတွေ့မှုများပြီးတော့ဓာတ်ပုံ section ကြီးလည်းပြီးတော့အသားညိုသွားအောင်ခြောက်သွားအောင်တချို့ဆိုရင်တော့အရန်နေပြင်းတဲ့အချိန်မှာဥပမာတစ်နာရီနှစ်နာရီလိုမျိုးကိုဆင်းရိုက်တာမျိုးဆိုရင်ကြတော့လောင်ပြီးတော့ဆက်ပြင်းပြင်းဖြစ်တဲ့အနေအထားကြီးလိုမျိုးပါရောစားဖြစ်လာကြတယ်။ပြည့်ဒီ holiday ရက်မှာကိုကအပြည့်အဝ enjoy လုပ်ကြမှာဆိုတော့ cake တွေလည်းစားကြတယ်အချိုတွေလည်းစားကြတယ်ညဘက်လည်းတငယ်ချင်းနဲ့စူးဖွဲ့ပြီးတော့တောက်ကြအောင်မယ်ဆိုတော့ခန္ဓာကိုယ်ရဲ့ရောင်ရမ်းမှုဖြစ်စဉ်တွေကလည်းပိုများလာအောင်ပါဟုတ်ပိုပြီးတော့หนีကြအောင်ပါတချို့ဆိုရင် bonus လေးပါအောင်ပါအောင်မယ်ဝက်ချန်လေးပါအောင်ထွက်ကြတာပေါ့ဆိုတော့အဟာတိပြဿနာတွေအကုန်လုံးကိုဖြေရှင်းမှုဆိုတာကြတော့နေတဲ့ဟာတွေချပေးဖို့ skin care လေးတွေထည့်တာမျိုးကိုဒါရွေးထားပေးတယ်